မင်္ဂလာဦးညရဲ့နောက်တနေ့မနက်မှာတင်လူလေးယောက်စလုံးမျက်လုံးပွင့်လာချိန်မှာတော့သူတို့အားလုံးအခမ်းအနားရောက်နေခဲ့မှန်းသိလိုက်ရပါတော့တယ်တကယ်တော့သူတို့သမီးနှစ်ယောက်ဟာညီမအရင်တွေပါအမဖြစ်သူကအကိုကြီးနဲ့လက်ထပ်ပြီးညီမဖြစ်သူကညီငယ်နဲ့လက်ထပ်ဖို့စီစဉ်ထားတာဖြစ်ပါတယ်ဒါပေမဲ့မင်္ဂလာပွဲနေ့မှာလေရင်နောက်ကျတာကြောင့်သူတို့သားနှစ်ယောက်စလုံးပွဲကိုအချိန်မီမရောက်နိုင်ခဲ့ပါဘူးဒါဟာစီးပွားရေးအရာအကျိုးတူပူးပေါင်းနဲ့လက်ထပ်ပွဲဖြစ်တာကြောင့်ပွဲပြက်လို့မရတဲ့အတွက်ညီမနှစ်ယောက်ဟာတယောက်နဲ့တယောက်လက်ဆွတ်ချင်းလဲပြီးလူလေးယောက်စာမင်္ဂလာပွဲကိုနှစ်ယောက်ထဲနဲ့အပြီးတက်ခဲ့ကြပါတယ်ပွဲပြီးမှာတော့ကားဆရာကသူတို့သမီးတစ်ယောက်စီကိုမင်္ဂလာဦးအခန်းတွေစီပို့ဆောင်ပေးခဲ့ပါတယ်ညီမဖြစ်သူအခန်းထဲဝင်သွားချိန်မှာအခန်းနံပါတ်ပေါ်ကတရွက်ကြွေကျသွားခဲ့တယ်။အမဖြစ်သူအခန်းနံပါတ်8ရောက်တော့လေအပေါ်မှာတရွက်တက်နေတာကိုတွေ့ရပြန်တယ်။ညီမဖြစ်သူကနံပါတ်3ကိုသွားလောက်ပြီဆိုတော့ဒါဟာငါအခန်းနံပါတ်8ပဲဖြစ်ရမယ်လို့တွေးပြီးအထဲဝင်သွားခဲ့ပါတယ်။ဒါပေမဲ့သူမဝင်သွားပြီးတာနဲ့အဲ့ဒီတရွက်ကကြွေကျသွားပြီးအမှန်တကယ်ကနံပါတ်3ဖြစ်နေတာကိုဖော်ပြနေခဲ့ပါတယ်။တနာရီအကြာမှာတော့လူသားတွေရောက်လာပါပြီ။အကိုကြီးကညီဖြစ်သူကိုမိမကငယ်သေးတယ်ညတာဆက်ဆံပါလို့မှာကြားပြီးသူကိုယ်တိုင်လည်းနံပါတ်3ဗီလာကိုပြန်လာခဲ့တယ်။အခန်းထဲရောက်တော့ကတင်ပေါ်မှာအိတ်နေတဲ့မိန်းကလေးတယောက်ကိုတွေ့လိုက်ရတယ်။စီးပွားရေးလောကရဲ့ဘယင်မလို့အမည်ကျော်တဲ့သူကအပြင်မှာဒီလိုထူးထူးဆန်းဆန်းအိတ်တက်ဒါလားလို့သူအံ့ဩသွားပေမဲ့လက်မှာဝတ်ထားတဲ့မိသားစုအမွေနဲ့လက်စွပ်ကိုကြည့်ပြီးသူ့ဇနီးပဲလို့အတည်ပြုလိုက်ပါတယ်။အဲ့ဒီအချိန်မှာပဲမိုးကြိုးတွေပြစ်ပြီးမီးတွေပြတ်သွားခဲ့တယ်။ဘာဖြစ်တာလဲလို့ညီမဖြစ်သူကမေးတဲ့အခါသူကကိုမင်းရဲ့ခင်ပွန်းပါလို့ဖြေခဲ့တယ်။မင်္ဂလာပွဲမတိုင်ခင်ကကလေးအမြန်ရအောင်ယူမယ်ဆိုတဲ့ကတိအတိုင်းသူတို့နှစ်ယောက်အတူတူညကိုဖြတ်တန်းခဲ့ကြပါတယ်။အခြားတစ်ဖက်မှာတော့ညီငယ်ဖြစ်သူဟာဗီလာနံပါတ်8ကိုရောက်သွားပါတယ်။ကတင်ပေါ်မှာလှဲနေတဲ့မိန်းကလေးကိုတွေ့တော့ငါမိမကငငယ်လေးလို့ပြောထားတာအခုတော့မဟုတ်တလို့ပဲဆိုပြီးဇဝေဇဝါဖြစ်သွားတယ်။မျက်နှာကိုတေချာကြည့်ဖို့လှုပ်တုံးမှာပဲမီးပြတ်သွားပြန်ပါတယ်။လမ်းနိုးလာတဲ့အမဖြစ်သူကရှင်ဘသူလဲလို့မေးတော့သူကလည်းကိုမင်းရဲ့ခင်ပွန်းပါလို့ဖြေလိုက်တာကြောင့်ကလေးအမြန်ရချင်နေတဲ့အမဖြစ်သူကလည်းလက်ခံလိုက်ပါတယ်။ဒီလိုနဲ့ညီအမနှစ်ယောက်ဟာခင်ပွန်းတွေမှားသွားခဲ့ကြပါတယ်။နောက်တစ်နေ့မှာအမှန်တရားကိုသိသွားတဲ့အခါသူတို့လေးယောက်အရေးပေါ်စည်းဝေးလုပ်ကြပါတော့တယ်။အမဖြစ်သူကဒါဆိုရင်လည်းလက်ထပ်စာချုပ်တွေကိုပြောင်းလိုက်ကြရအောင်လို့အကြံပြုခဲ့ပါတယ်။ညီမဖြစ်သူကအကိုကြီးနဲ့အမဖြစ်သူကညီငယ်နဲ့လက်ထပ်ဖို့သဘောတူပြီးမှတ်ပုံတင်ကြပါတယ်။နေရက်ကိုအတူတူပြန်ကြတဲ့အခါစကားမပြောတတ်တဲ့ညီမငယ်ကလူကြီးတွေကကျမကိုသဘောမကျရင်ကျမနဲ့အမကိုဒီကနေခေါ်ထုတ်သွားပေးပါလို့ခင်ပွန်းဖြစ်သူကိုကြိုပြောထားပါတယ်။ဒါပေမဲ့အကိုကြီးကတော့သူ့ဇနီးကိုအမတရားအစော်ကားမခံပါဘူး။အိမ်ရောက်ချင်းမှာပဲဖခင်ဖြစ်သူကတခုခုမားနေတာကိုရိပ်မိပြီးမင်းတို့ညီမနှစ်ယောက်လူမားထိုင်နေကြတာလားလို့မေးလိုက်တဲ့အခါအကိုကြီးကချက်ချင်းပဲကျွန်တော်အခန်းမဝင်ပြီးသွားလို့ပါဆိုပြီးရှေ့ကနေကာကွယ်ပြောဆိုပေးလိုက်ပါတော့တယ်